ထိုင်းနိုင်ငံချင်းမိုင်မြို့ကတကြံမြင်ကွင်းနဲ့အခြေအနေတွေကိုခွန်ပသာကဓာတ်ရိုက်သတင်းပေးပို့ထားပါတယ်မင်္ဂလာပါခင်ဗျာအခုကျွန်တော်ရောက်ရှိနေတာကတော့ထိုင်းနိုင်ငံချင်းမိုင်မြို့ကထပ်ပယ်ဂိတ်မှာဖြစ်ပါတယ်ဒီထပ်ပယ်ဂိတ်မှာဆိုလို့ရှိရင်နိုင်ငံခြားသားအများဆုံးလာရောက်ရေကစားကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်နိုင်ငံခြားသားတွေအများစုကတော့ဒီတကြံပွဲဟာသူတို့အတွက်အသိစမ်းတွေဖြစ်နေတယ်လို့အန်အော်ဆရာအတွေ့အကြုံသိတယ်ဖြစ်တယ်လို့ပြောကြပါတယ် Because it's so much fun. Everyone here is just a big family and shooting each other. I don't know. Are you ready for this? ဒါရှိနေရကကြတော့ဒီ Western Mall မြန်မာဖုန်ကြီးကျောင်းရှေ့မှာကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်။ဒီဖက်မှာကကြတော့သူတို့လူစုပြီးတော့ကစားနေကြတာတွေ့ရပါတယ်ยังเปล่าล่ะบ่อกูอ่ะตะเน่มาตะคาเบ้อ่ะจม้าโดน่ะญมาพ้องยิ้งจ้องสรว่าจม้าโดเบ้มาตั้วไม่แลอูจ้องชิมมาเบ้กะซ่าล่ะจิอ่ายังเปล่าลูกบ่ากูยิ้งพ้องจ้องมาสรกูเปียวออกเนี่ยล่ะบ่เนาะมาดิมาเลยบ่าญมาญมาย่าตะลูกบ่าเบ้นี่บ่าอารมณ์เปียวจ้าสรเนาะမလေးတော့ရောက်ရှိတဲ့တကြံမဲ့လေးတွေခမကိုယ့်ရဲ့ပမာရိုးရအနေနဲ့အခါလေးတွေလုတ်ပေးတယ်။ခလုံးကြီးပေါ်ကျွေးတယ်၊ချွေရည်လုတ်တယ်။ကိုယ့်ရဲ့ပမာလူမျိုးတွေထိုင်းနိုင်ငံမှာလာတာတနှစ်တာလုံးအလုပ်တွေလုပ်ရတဲ့သူတို့တွေကိုစိတ်ဖြည့်တဲ့အနေနဲ့အရှိမကလာအုပ်ကတိချပေးတယ်။တချင်းဆိုချင်းဆိုကချင်းကအဲ့တဲ့တချင်းဆိုပေးပေါ်တကြံမဲ့လေးတွေကပေါ်ပြောချင်အောင်အဲ့လိုမျိုးလေးတော့ဖန်တီးပေးထားပါတယ်။တကြံတော့ချစ်မိုင်လည်းပြောဖို့ကောင်းပါလေခမကျွန်တော်တို့ကစီပွားရေးလာချတဲ့လူဆိုတော့ဗမာပြည်တော့ပျော်ဖို့မလွတ်လပ်ဘူးပေါ့။ဒါကြောင့်ချင်းလည်းမတူပါဘူး။ဗမာပြည်ကပို့ပြီးစီကားတယ်။ဒီမှာတော့ဒီလိုပဲရေချောင်းဘေးမှာခွက်ကလေးနဲ့လိုက်ပက်တာပေါ့။ဗမာပြည်မှာတော့မန္တတေးပိုင်နဲ့ပက်ရတာဆိုပူပျော်တာပေါ့။အမှန်တမ်းပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဗမာပြည်တော့မပျော်ပါဘူး။လွတ်လပ်မှုတွေအရင်အားနဲ့နေတယ်။ဘာဖြစ်လို့လဲဆိုတော့သွားရေးလာရေးမှလည်းအဆင်မပြေဘူး။ပိတ်လို့အဆင်မချုံးမွေပေါ့နော်။အဲ့လိုအခက်အခဲလေးရှိတယ်။ပျော်တာတော့ပျော်ပါတယ်။ဒါမှလို့နည်းနည်းပေါ့နော်ကိုကကိုအရန်တော့အပြော်မလွန်စေရှင်ဘူးပေါ့ကျွန်တော်တို့ကဒီများနိုင်ငံမှာလာပြီးတော့စီပွားရေးရှာတယ်ဆိုတော့ပျော်တင်တလို့တော့ပျော်ပေါ့နော်ကိုကကိုလည်းနည်းနည်းထိမ့်သိမ့်မှုလို့တာပေါ့နော်အဲ့လိုမျိုးဒီကျွန်တော်ပြောရှင်တယ်သူတို့တွေကဆိုလို့ရှိရင်ဂျွန်ထဲကကျွန်တော်အနောက်မှာမြင်တွေ့နေရတဲ့အတိုင်းပဲဂျွန်ထဲကရေတွေကိုခပြီးတော့သူတို့ရေခဲရင်နဲ့ရောပြီးတော့ကစားနေကြတာဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီမန္တထိုးပြီးတော့ကစားလေးရှိတာပေါ့နော်။ဒါပေမဲ့ဒီထိုင်းမှာဆိုလို့ရှိရင်တော့သူတို့အများစုကတော့ဒီတိုင်းပဲကားနဲ့လက်လေတာတမောလူစုပြီးတော့ပဲ့ကြတာပြီးတော့ဒီကျွန်းပပလက်မှာလာပြီးတော့ကစားကြတာတွေများပါတယ်ခင်ဗျ။